Tin anh em mắt to lan ra có mà là Khi sắp xâm nhập qua để đầy thịt tay này đồ bì dư Đi tăng đi khá gà mà Yang ngạc chắc chá dù Hòa ra đi khúc trong phiêu lâu Chín chín tuổi sốc phê đà rê Nhất đà đi á ngô Ê đêm mà gà mẹ là tất đầy đồ này ngàm Nhất đà đi á ngô Ê đêm mà gà mẹ là tất đầy đồ này ngàm Đi ê đi nhê lũ ô rê Sa ốc xinh gì nè thù Ya zun chen za alo me on pan nai ma ze Jo ya du ma anaha pe do la me pu Yu ba le swi sa sa pe do la me bo wa re yu Nit ta de ya ko at the ma ga me na ta ta do nai ga Nhất đà đi á gồ, á rơ mà gà mẹ rơn tất tết đô nai ngàm Đà nào sông, phía á mẹ hê Tì nì gà đi áo nhạc đà lô lạc chê nà mà tuê Hà lô nhẹ nhẹ Đà nào sông, phía á mẹ hê Dime a diam la talo la chena mtwe a lo yem ye ကျွန်တော်တို့ဒီသချင်းလေးကိုလုတ်ဖြရတဲ့အကြောင်းအရာကျွန်တော်အနေနဲ့လင်းလင်းကိုဒီကျွန်တော်ရဲ့နောက်ဆုံးအဆန်းအတွက်သချင်းအပ်ထားတယ်ဒီလေဒီသချင်းကိုကြီးနေတယ်ကြီးနေရင်တန်လန်း
မှာပဲကျွန်တော်တို့ကျွန်တော် album ကမထွက်လိုက်အောင်ဒါနဲ့တင်းမှုကပါနော်အဲ့တော့ရင်းနဲ့ကျွန်တော်လည်းဆက်သွေးကြားထဲမှာပြက်သွားတယ်ပြက်သွားပြီးတော့အခုပြန်ပြီးဆက်သွေးကြားတဲ့အချိန်မှာကျွန်တော်လင်းလင်းချင်းဒီပြီးကိုဆက်ပြီးတော့ရုပ်ပြတယ်ရုပ်ပြတဲ့အချိန်မှာလင်းလင်းထားကိုတဲ့ကျွန်တော်တို့ကျွန်တော်ရေးထားတဲ့ချင်းလေးအခုရှင်းတယ်အဲ့ဒီချင်းလေးကိုမြောက်ပြီးဆိုတော့လင်းလင်းကတချင်းလေးအများကြီးရေးပြီးတယ်နော်ကျွန်တော်ချင်းလေးရေးပြီးတဲ့အခါတူတူဆိုမဆိုပြစ်ဘူးအဲ့တော့အမတ်တရတော့မဟုတ်ဘူးနော်တို့ကမဲ့ဒီချင်းလေးကိုတူတူဆုံးမယ်တူတူဆုံးမယ်ဆိုပြီးတော့ကျွန်တော်တို့ဒီချင်းလေးကိုစပြီးလုပ်ပြီးဘာဖြစ်လို့တူတူဆုံးပြည့်လဲဆိုတော့ကျွန်တော်တို့ကဒီကူလူလည်းခင်တယ်မိသားစုလူလည်းခင်တယ်ဒီရချက်ချင်းနဲ့တူတယ်ပုံရံလူလည်းတူတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီချင်းလေးကိုလင်းနေပြီးဆွဲပြီးဆုံးပြည့်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီလူလူတွေကဖြစ်အဆက်ဆက်ဖြစ်စစအနာသိမှုတွေနဲ့ရင်ဆိုင်လာတယ်ကျုံတွေ့လာတဲ့အခါမှာလဲချလိုက်ပြန်ထလိုက်လဲချလိုက်ပြန်ထလိုက်အခုဒီ2021မှာတော့ဒါနောက်ဆုံးဖြစ်ရမှာเนาะအလုပ်ကိုတန်လိုက်တန်ချလာတယ်2021မှာဒါနောက်ဆုံးဖြစ်ရမှာတည်သူလူလူအားလုံးကလည်းလွတ်လပ်ပြီးတရားမျှတတဲ့နိုင်ငံနဲ့ထိုက်တန်တယ်အားလုံးလွတ်လပ်ပြီးတရားမျှတတဲ့ခွင့်ရည်တည်သူလူလူကရတယ်အဲ့တော့ဒါနောက်ဆုံးဖြစ်ကျွန်တော်ဒီတချင်းလေးကစရစ်ပစ်တဲ့ချင်းကတော့၃လပိုင်းနဲ့ပေါ့နော်၃လပိုင်းအကောင်တော့မှာ match အကောင်တော့မှာစရစ်ပစ်တယ်အဲ့ချင်းတဲ့တော့ဒီတငယ်ချင်းမဆွေတဲ့ဥတည်ရတော့ပွားနေတဲ့ချင်းပေါ့နော်ဒီပုံနဲ့ချင်းပေါ့ပြရတဲ့ချင်းပေါ့နော်အမှန်ရည်ပြတဲ့ရည်ပြတော့အစောပိုင်းလုံးကဒီတချင်းစာကားလေးတွေကတော့တပါဒီကျွန်တော်ဒီအခုထွက်လာတဲ့စာကားလေးတွေတိုင်းတော့မဟုတ်ဘူးပေါ့နော်အဲတမျိုးရည်တာလေးပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်အချောလိုခန္ဓာလေးစုခန္ဓာလေးကျတော့အဲဒီပြန်ပြီးအတက်လုပ်ပြီးတော့ဒီစာပြန်တင်ရည်ပြတယ်ပေါ့နော်အဲအစောပိုင်းစာကအစောပိုင်းကြီးတုန်းကဆိုရင်အဲဘလိုမျိုးလေးတွေပါတယ်အဖက်ရဆူရာမိညာစွာအတူတွားယုံမှာစာရည်ရလမနဲ့ကိုကျူတတ်တဲ့နိုင်မှာအဲ့လိုမျိုးလေးပါတော့ဗောနော်ဒါပေမဲ့ညာလေးကိုချောတက်ချောတက်ရည်တဲ့အချိန်မှာတစ္ဆာလေးကောင်းဒီတစ်တစ်လေးနဲ့ဗောနော်အစောပိုင်းအစင်းကောင်းညာလေးပြရမှာဟုတ်တယ်အစင်းကောင်းညာအဝိဇ္ဇာတွေကဓမ္မဆိုပြီးစောပိုင်းကတော့ပြထားဒါပေမဲ့နောက်ကျတော့တစ္ဆာအချောတစ္ဆာပြန်စီပြီးကျွန်တော်တို့ဆူကြတော့မဲ့အချိန်တို့တဲ့ချိန်မှာကျွန်တော်စာလိုက်ရအကောင့်အတက်ပြန်လို့အဲတစင်းကောင်းရှင်နေလဲဒီနောက်ဆုံးဖြစ်ရမယ်ဆိုတဲ့မာမာလေးပေါ့အဲ့ဒီဟာတည်းပြည့်ပြည့်တယ်ပြည့်ပြည့်ကမှာစာလိုက်ပြန်စီပြည့်ပြည့်တယ်ပေါ့နော်အဲပြီးတော့ဒီတစင်းလေးကဒီကာလဒီချိန်ဒီချိန်ဒီကာလမှာတို့ပြတာမတရားတော့များတာရှိပါလေနောက်တစ်ခုကဒီကုသနီနဲ့လဲပေါ့နော်အဲဒီတစင်းလေးတို့ပြမှာအစားတော့ကုသနီကိုကျွန်တော်တပုတ်တည်ပြီးရေးနေတော့တပုတ်တည်ကြီးချင်းနဲ့တော့စဉ်းစားနေဟာဒီဘုတ်ကိုအတူတူချလိုက်ရင်မိုက်မယ်ပေါ့နော်ပြီးတော့ဒီဘုသားနေဆိုလဲကျွန်တော်ကဟိုအစောပိုင်းတော့အချင်းနေတာရေးပေးခဲ့တာအတူတူတော့မစုံတဲ့ဘုတ်ကိုကျွန်တော်တို့မစုံစုံဘူးတာလည်းမရှိဘူးပေါ့နော်အားနဲ့ကဲဒါလည်းနဲ့ပြန်နိုင်မယ်ဘာလို့လို့ပဲဒီဟာလေးရှိတယ်ကျွန်တော်ပို့လိုက်မယ်ဒါတောင်ကြီးအမှန်ကဘုသားနေလဲနားတော့ဟာဦးချမယ်လို့ဟောအစောအမှတ်ရလဲဖြစ်တယ်ဘူလဲဟောဖြစ်သွားတယ်ပေါ့နော်ထမ်းလို့ဆိုပြီးတော့ကျွန်တော်ကလည်းနဲ့လုပ်ပြချင်ပြီးတော့ဒါလို့တည်ပြတယ်ပြီးတော့ဒီတစ်ချင်းဒီ live video လေးဒီဟာလေးနောက်မှသုံးမဲ့ပုံကြီးကြတော့ကျွန်တော်ကပေါ့ကျွန်တော်အဆက်ဆက်ကကျွန်တော်တို့ online အဆက်ဆက်ကပုံကြီးပြီးတော့ပါရှင်တော့ဒါနဲ့ရှာတယ်မာဘုရားဆက်စနေကပုံကြီးဒီအိမ်မှာပဲ7 channel ပုံကြီးဒီရဲ့မိုင်းရတဲ့ပုံလေးဒီရတဲ့တော့ဒီတိုင်းရေးခင်းဒီရကျွန်တော်တို့ဒီ88ဒီရကိုယ်ကချက်စုံလို့မှာဒီရအကောင့်ကိုပြန်လာပြီးဒီလိုပါဆိုမစတဲ့အချက်ပဲအားလုံးတွေနော်ဒီရဒီကနေပုံလေးတွေရတော့ဆက်ပြီးတော့ကျွန်တော်တို့အောင်းစင်းလာပါဘူးဒီကနေလည်းအောင်းစင်းလာရဲ့အဲဒီပုံလေးတွေလည်းနေဒီပုံလေးတွေမှာ
တို့ဒီအဆက်ဆက်ကျွန်တော်တို့နိုင်ငံရဲ့မောင်ကြားအမောင်ကြားခဲ့တဲ့အဆက်ဆက်အနာရှင်အဆက်ဆက်ရဲ့ပုံလေးတွေထည့်မယ်လုံးမစပြီးတော့တပုံတွေကတော့တုံးပြတယ်အဲနောက်ကြတော့နောက်တစ်ခုကနောက်တစ်ခုကဒီတစင်းတယ်ဗီတီရင်ပြုရင်တင်းတင်းတဲ့ပေါ့နော်ကျွန်တော်ဒီပါလာတဲ့ပစ္စည်းလေးနဲ့ပဲတပုံလုံးကိုယ်ကကူတောက်ထားတဲ့အစားလုံးကြီးပြလိုက်တယ်ပြပြလိုက်တယ်ဒီကလည်းဒါလည်းဒီကလာမာဒီစင်းလုပ်ပြီးတဲ့ဒီစင်းလေးမာလာလည်းမတရားလေးတစ်ခုပေါ့နော်ကိုယ်ကကူဗာတင်းကြီးကမချိုင်းနဲ့ဝါလောက်တော့ဒီလာရတယ်အဲနှစ်ပတ်လောက်တော့နှစ်ပတ်လောက်တော့ကြာပါဘူးဒီအစားလုံးဒီလည်းဖြစ်လိုက်လို့ခိုင်းနေတဲ့အဲ့လောက်ကြာပါတယ်အဲနောက်တစ်ခုကတကပီကိုယ်ကကူပဲဒီမှာဒီပါလာတဲ့ဟာဒီလေးလေးပဲဒီမက်ဆင်းလေးကိုယ်ကကူဆွဲမစားရနေကြပါလို့ပေါ့နော်။ဟုတ်ကဲ့။အဲတော့ဒီအစီအလေးရဲ့တင်တိုင်းမဲ့ကျွန်တော်တို့အားလုံးလည်းကျွန်တော်တို့လည်းပြည်သူတွေကပြည်သူပဲ။ပြည်သူပြည်သားတယောက်ပဲ။ဒီဟာနဲ့အတူကျွန်တော်တို့အားလုံးနည်းနည်းနိုင်ငံကြီးရောက်ကြအောင်မယ်။အဖြစ်မျိုးကိုလည်းရောက်အောင်ကျွန်တော်တို့အားလုံးကြိုးစားကြမယ်။ဒီ2021စက်ကောင်စီရဲ့ဒီအချမ်းဖက်အနာသိမ့်မှုဖြစ်စဉ်ဟာကျွန်တော်တို့ဒီချိန်ကျွန်တော်တို့ဒီတမိုင်းမှာကျွန်တော်တို့ပြည်သူအားနဲ့အားလုံးဝိုင်းဝန်းတွန်းလှန်ပြီးတော့နောက်ဆုံးဖြစ်ဖို့ဖြစ်ရပါမယ်ကျွန်တော်အားဒီဟာတွေပဲပြင်ပါတယ်ကျေးဇူးတင်ပါတယ်တနာဆုံးပြင်ရမယ်ဒီနေ့ကတရားမျက်တာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ